ြစ်နော်โอเคအားလုံးဆိုတဲ့တောင်ဒီရောက်မှာတနိုင်ကလုံးကကြည့်နေရပရိသတ်တွေအားမဒီဖို့တနိုင်ကလုံးကကြည့်နေရပရိသတ်တွေကအားလုံးဆိုတာကိုကြားနေရတယ်အဲ့တော့အားလုံးသူဆိုမေသူတို့ကမေโอเคโอ้ยายเว้ยโหนาก็เนาะสะจันด้วยมองปันบราวีเลยญาติมาเยเจมุอตาเยตะเวนตะอูบอตะอูเวยินดีกับจวนเวรตะเลยิงวยเซนต้นลองกาบีอธิโมกะโกใหญ่ย่างลุเยดีนิดติด้วยจีเลจินาจะไม่จะมาเด้ตะจันด้วยมอบปันบราเวรเลยญาติมาเยเจตุตาเยตะเวนตะอูบอตูเรยินดีกับจวนเวรအလေကြီးခွေစေသွန်လောင်းကပေးအတိမောကကုန်ငြိမ်ညောင်းလို့ရင်ဒီနေ့သက်တွင်ကြည်လေးရှင်လက်ချမ်းပြေပါစေခြင်းတွေ့ဘလာဖြူဖြူဟေးအရှိကစားလို့ပဲမင်းများပြောရှေရေရည်လူကျူတဲ့တာသပေးရေပြည်တာတင်းတင်းမွေးပြန့်လွယ်သူတွေတအပယ်ရင် hey အကုန်မြောက်သေးမဝင်ကြည်သူပြောရွှေရွှေရည်လူတူတဲ့သာတော့ပဲစေကဘာဆုံးတော့မေးမရတဲ့စကြံတွေးမို့အလေညမရဲ့ကျဲမှုသူဘောတူတွေယနေ့ကကျွမ်းဝင်ပလင်းရေငွေခြင်းသွန်းလောင်းကပဲဒီမောကကုန်ငြိမ်းချမ်းလို့ရင်ဒီနှစ်သက်တည်းကြည်လေးရှင်လက်ချမ်းပြေပါလေခြင်းဟောလာလာလူကပဲရင်ဒီကတွန်းဝေပလဲရေငွေစင်သွန်းလောင်းကပေးအတိမောအခကုန်ငြိမ်ညောင်းလို့ရဲ့ဒီနှစ်သက်တွေကြည်လေးရှင်လက်ချမ်းပြေပါစေခြင်းဘလာတူဖြူဝဲဝဲလေဒီကစားလို့ပေးမင်းညောင်းပြောရွှေရွှေရည်လူထူတဲ့အတာဒီတော့တင်းတင်းမွေပြန့်လွယ်ရှင်သူရဲ့အပယ်ရဲ့ hey အကုန်များတဲ့ဝင်ကြည်လူပြောရွှေရှင်ရည်လူထူတဲ့သာသပင်စေကဘာဆုံးတော့မေးမရချင်စကြံသွေးမောပန်းပရာဝဲလွယ် hey ညမရဲ့ကျဲမှုတာရင်လေသူ့ဘောသူတွေယနေ့ကကျွမ်းဝင်ပလဲရေခွေစင်သွန်းလောင်းကပေးအတိမောကကုန်ငြိမ်းချမ်းလို့ရင်ဒီနှစ်သက်တွေကြည်လေးရှင်လက်ချမ်းပြေပါစေရေဘုရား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 ဘုရ